မြန်မာစပေးချင်းမြတ်노သူများခင်ဗျာဦးလိုက်သေးလိုက်နှုတ်ခွန်းဆက်တာပါရစေမင်္ဂလာပါဒီနေ့ချစ်စရာမြန်မာစာမှာပြောကြမယ်ခေါင်းစဉ်ကကိုနေအားအသုံးဖြစ်ပါတယ်ကိုနေအားအသုံးဆိုတဲ့အခါကျတော့ဒီနေ့တရင်စားချာနေမဂဇင်းလို့ကိုရစားနေစင်းနေပေါ့ဗျာအဲ့ဒီမှာဇောက်ထိုးပြောင်းပြန်မှားနေကြတာကိုနေအားအားနဲ့ကိုပါကိုကမရှိသလောက်မသုံးသလောက်ဖြစ်သွားပြီးတော့သူသုံးလေလေသမျှမှာအားနဲ့ကြီးပဲသုံးနေတယ်တနည်းပြောရင်ကိုကိုသုံးကိုကိုလည်းသူ့နေနဲ့သူသုံးမှာရှိသလိုအားကိုလည်းသူ့နေနဲ့သူသုံးမှာဖြစ်ပါတယ်ကိုကိုသုံးရမယ့်နေရာမှာကိုကိုပဲသုံးရပါတယ်အာကိုသုံးတဲ့နေရာမှာအာကိုပဲသုံးရပါတယ်အခုတော့ကိုပြောက်သွားပြီးတော့အဲ့ဒါကိုပြောက်ဝိဇ္ဇာပေါ့လေကိုတွေပြောက်သွားပြီးတော့ဘာတွေပဲလုပ်နေကြတော့ဆိုတော့အာတွေကိုပဲသုံးနေပါတယ်ကိုနေရာမှာလဲအာအာနေရာမှာလဲအာအာအာဒါအာအာနဲ့အာပဲအာနိုင်လွန်းလာတယ်လို့တောင်းကြီးရမလို့ဖြစ်နေပြီခုလုံးရဲစတမလာဆန်းတို့ကဘဝနဲ့တံပြန်လုံးတော့မူသွားပြီဖြစ်တဲ့စာရေးဆရာထေလမင်းဆလင်းကြီးအေကမဟာပန္ဒိတအေကမသတ္တမဇောတိကတဇဆရာတော်ဘုရားကြီးဆလင်းကြီးတောင်မောကျောင်းဆရာတော်ဘုရားကြီးကမင်းကြားဥပါတယ်ကိုသိမ့်နိုင်ရဲ့တဲ့ကျွန်ုပ်ဒီဘီယာအာမောရွေတောက်လိုက်လေတော့ဒီဆိုတော့ဖတ်ပြီးတော့စိတ်ထဲအစောကားခံရသလိုအလွန်မတန်ကိုစိတ်ရောကိုယ်ပါဆင်းရဲရပါတယ်တဲ့ခင်ဗျားတို့ကြည်လုံးကြအောင်များလို့ဆရာတော်ကမိန်ကြပါတယ်အဲ့တော့ကျွန်တော်ကလည်းပြန်လျှောက်တယ်ဆရာတော်ကိုတပည့်တော်ဒီမကဥပ္ပယဘသူမှမတက်နိုင်မဲတလောကလုံးကကိုမန္တရမသုံးအာဟုသာသုံးပြီးတော့အသုံးနေရအမယေညီကတယ်လို့မှားနေကြတော့ဘုရားတပည့်တော်လည်းအရှင်ဘုရားလိုပါပဲလို့တပည့်တော်လည်းစိတ်ညစ်ပါတယ်စိတ်ဆင်းရဲပါတယ်လို့ပြောပါတယ်မှတ်ပါတယ်ဒါတော့ကျွန်တော်ကတော့လွယ်လွယ်လေးပဲပြောလို့ရှိပါတယ်ကိုနေအားအားနဲ့ကိုဘာကြောင့်မှားတယ်လဲမှားရခြင်းရဲ့တရားခံကျွန်တော်သိပါတယ်ကိုရှိတော့အမှန်ဖတ်တော့အတန်ရှိရောအတန်ဘတ်တော်မှန်ပါဗျာအဲ့ဒါတွေချောက်ပြီးတော့ပြောကြရဲ့နဲ့ဘယ်လိုပဲရေးရေးဘယ်လိုပဲဖတ်ဖတ်အဲ့ဒီရှိရောသက္ကတမပါဘူးအရေးကြီးတယ်ဆိုပြီးတော့သူ့ကိုပြောတယ်ရေကိုတောက်တယ်ထမင်းကိုစားတယ်ဟင်းကိုတောက်တယ်စားတယ်သူ့ကိုပြောတယ်အနော်သူ့ကိုသိတယ်သူ့ကိုရိုက်တယ်ဆိုရဲအာရီယာလွယ်လွယ်လေးပဲခံရခံရရင်ကံပုတ်ပဲထပ်ပြောပါမယ်ခံရရင်ကံပုတ်ပါခေါင်းကိုခောက်တယ်ခေါင်းကိုခောက်တယ်ဆိုရင်ခောက်ခံရတာခေါင်းဒါပြင်ဒါခေါင်းကိုခောက်သည်ပဲသွားပြီးခေါင်းအားခောက်သည်ဆိုကြရဲသွက်ချပတ်တော်ဘဂဝတ်တော်ဆက်အောင်မှပြီအလွန်မတန်ဆက်ဆုပ်ယွန်းရှာပွဲခေါင်းနဲ့အမားကိုကျူးလွန်တာပါအဲ့ဒီနည်းတူပဲခွေးကိုတတ်သည်ခွေးကိုတတ်သည်ဆိုတာအသက်ခံရတဲ့ဘူးတော့ခွေးဒါရင်ခွေးရဘာပုတ်တော့ကံပုတ်ကံပုတ်ဆိုကိုပဲကံပုတ်မှန်သမျှကိုပါပဲအဲ့ဒါကိုခွေးကိုတတ်သည်လို့မသုံးမနဲ့ခွေးရတတ်သည်လို့ဆိုကြရဲသွားရှာပြီအလွန်မတန်ကိုရုပ်ပြက်ဆင်းပြက်အင်္ဂလိပ်မှာတော့ဒါကို glaring mistake အလွန်မတန်ထင်ရှားသိသာတဲ့အမှားလို့ခေါ်ပါတယ်အဲ့ဒါမရှက်တတ်ကြဘူးဗျာဒါရှက်ဖို့ကောင်းလိုက်တဲ့ကိစ္စပါကိုနေအဘာမှမားเสียအကြောင်းမရှိဘူးအဲ့တော့ဒီနေရာမှာဘာရောက်မှားတယ်လို့ဆိုရင်စကတ္တနဲ့မရင်းနဲ့စကားနဲ့မရင်းနဲ့စကားသံစကားစကားသံစကားနဲ့ရင်းရမှားတယ်လို့အယိုးဆွဲနေကြတယ်အဲ့တော့ကိုယ်နဲ့သုံးရင်ခွေးကိုတတ်သည်လို့ဆိုရင်ဒါစကတ္တံဖြစ်နေမယ်ဒါကြောင့်ခွေးအတတ်သည်လို့ရှောက်လို့တာဒီလိုပဲသူ့ကိုသိသည်လို့မပြောဘဲနဲ့သူ့ကိုသိသည်လို့ဆိုရင်
စကားသံစကားဟံဖြစ်နေလိမ့်မယ်အဲ့တော့စကားသံစကားကစကားဟံမဖြစ်ရလျောက်သူအာတိတိလို့ဆိုမှအဲ့ဒါမှစာဟံစိဧကံဖြစ်မယ်လို့ရွှေဉဏ်တော်စုရောက်ပြီးတော့ပြောင်းတိပြောင်းမြန်ဇောက်တိဇောက်ထိုးပါဗျာကနေစနေဇင်းဒီအကုန်လုံးဝလူရှိကြီးနဲ့တိမ့်ရန်ပြီးတော့အလုံးဝကိုနေအားနဲ့ကိုမှန်းနေကြတယ်လို့ဆိုရင်ကျွန်တော်တရားမြတ်တာမှမဟုတ်ပါဘူးသို့တော်အများစုကြီးပေါ့နော်အများစုကြီးကတော့မှားကိုမှားကြတာဗျဘလောက်တိအောင်မှားတယ်လေဆိုရင်ကျွန်တော်ဖတ်ရသလောက်ကိုအတုံးကပျောက်သွားသလောက်မှားနေကြတယ်ဒါပြင်ကိုကဘယ်အခါမှတုံးလုံးကန်ကံပုတ်နောက်ဆက်ဆရာယူဝေမောင်တင်းစကားနဲ့ပြောရင်ကံပုတ်နောက်ဆက်ပေါ့ဗျာအခုဒရာကျန်းဆရာမြတ်ရဲ့အလိုအရာပြောရင်ကံပုတ်ဝိဘတ်ပေါ့ဗျာကျွန်တော်တို့ဒရာလဲပါဠိစော်ရင်နာမြတ်မဆလန်နဲ့နေတဏှုံထအောင်နာနေတော့တာပါပဲဗျာကဲထားပါတော့ကံပုတ်နောက်ဆက်ကံပုတ်ဝိဘတ်အဲ့ဒီကံပုတ်ဝိဘတ်မှန်သမျှအကိုပဲခံရရင်ကံမယ်ကံဆိုရင်ကိုပဲကံပုတ်ဆိုကိုကံပုတ်ဆိုကိုကံပုတ်ဆိုကိုအဲ့ဒါကိုမရှိမကြောက်နန်းကြီးလာအောင်ဆိုထားရင်တော့ဒါလေးကကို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 ရေးတော့မယ်ဆိုရင်သတိပေးပြီးသားဖြစ်နေခံရရင်ကံပုတ်ဆိုကိုပြီးရောဒါရင်အားကဘယ်နေရာမှာသုံးလို့လက်ခံဖို့ဆေးအားပေးသည်ဆေးအားကြောသည်ဆေးအားပြောသည်ဒါသာဆိုရင်ဆရာစီရောက်သွားတဲ့ဆရာကလက်ခံရတပည့်အားတင်ကြပေးသည်တပည့်အားဆိုအဲ့တော့တပည့်ကိုဆရာပေးတာတပည့်အားအဲ့တော့ဆေတပည့်ကဘာလို့တောင်လက်ခံတာဆရာကပေးတယ်တပည့်ကလက်ခံတယ်အဲ့ဒါလက်ခံပုဒ်တိကအားတသက်လုံးမတ်တာဘောကံပုတ်ဆိုကိုလက်ခံပုဒ်တိကအားကံပုတ်ဆိုကိုလက်ခံပုဒ်တိကအားကံပုတ်ဆိုကိုလက်ခံပုဒ်တိကအားအဲ့ဒါကလေးကအချိန်ချင်းအောက်ကောက်ကရာရွတ်တယ်လို့ရွတ်နေမယ်ဆိုရင်မှားတော့ပါဘူးဗျာ။ကဲပုံစံပြောမယ်ဘယ်လိုလဲ။ကျွန်တော်တို့နှစ်ပုတ်စလုံးကံပုတ်ရောလက်ခံပုတ်ရောတနည်းပြောရင်ကိုယ်ပါတဲ့ပုတ်ရောအားပါတဲ့ပုတ်ရောနှစ်ခုစလုံးတစ်ပြိုင်နဲ့သုံးမယ်။ဆရာသည်ပညာကိုတပည့်အားပေးသည်။ဓမ္မမဟုတ်ရှင်းနေတော့ပြောင်းလိုက်ဆရာသည်တပည့်အားပညာကိုပေးသည်လူလူပဲအပေးခံရတာဘာလို့ပညာအဲ့ဒီပညာကိုလက်ခံတာဘယ်သူတို့တပည့်အဲ့တော့အပေးခံရတာခံရတာကံပုတ်ဆိုကိုဒါကြောင့်ပညာကိုခံရတာကံပုတ်ဆိုကိုဒါကြောင့်ပညာကိုပညာအပေးခံရတာဘယ်သူကလက်ဘယ်သူကလက်ခံတော့အဲ့ဒါကိုဘယ်သူကလက်ခံတော့တပည့်ကလက်ခံအဲ့တော့တပည့်အားတပည့်လက်ခံပုဒ်တိကအားလက်ခံပုဒ်တိကအားဆိုတော့ရှိုးရိုးလေးပဲတပည့်အားပေးသည်ဆရာသည်ပညာကိုတပည့်အားပေးသည်ဒါမှမဟုတ်ဆရာသည်တပည့်အားပညာကိုပေးသည်အားကလက်ခံပုဒ်ဝိဘတ်လက်ခံပုဒ်နောက်ဆက်ကိုကကံပုဒ်ဝိဘတ်သို့မဟုတ်ကံပုဒ်နောက်ဆက်အဲ့တော့ဆိုကြပါစို့ဗျာခဏတလောကလုံးညီပါလီလန်ဆွဲပြီးတော့ဒိုင်ခံပြီးတော့သူတွေကငါသူသားငါနိုင်ဂုံပြိုင်အားပြမမနေကြတာကအားနဲ့ကိုကိုနဲ့အားပါကိုဝမသုံးတော့နေရာတကာမှာအားရရှိပဲအဲ့တော့ကျွန်တော်ကဘလူတောင်ပြောချင်တယ်ဆိုတော့ကိုပဲသုံးမြာအားဆိုတာကိုမိထားလိုက်စမ်းမှာဆိုရင်ကိုအားကိုမသုံးမဲ့ကိုသုံးရင်မှန်ပါဗျပေါင်းဆိုကိုနဲ့အားနဲ့ကိုကသောထိုးမာတယ်ပြောင်းမြန်မာတယ်အာသုံးဝမနေရကိုသုံးဝမနေရအာအဲအဲ့ဒါလို့ကိုသောထိုးမာတာသို့တော်သောထိုးမာတယ်မှာကံပုတ်ကတိတ်များတာဟုတ်ဗျာသုံးတဲ့နေရာမှာဒီတော့ကံပုတ်ဖြစ်တဲ့ကိုပဲသုံးအာကိုမသုံးနဲ့အာနေရာမှာကိုလိုသုံးမိရင်တော့တိတ်ကိစ္စမရှိဘူးတော်သေးတယ်အခုကတော့ဗျာတကယ်ကိုမျက်စိဇဘမွေးစုလာတယ်ဖရရောမျက်စိဇဘမွေးစုကကြရရတော့နားရဲတန်ယူဘူးလောင်းနာခံလိုက်ရတယ်လို့နားကလောလာဒါကြောင့်ကိုနေအားအားနဲ့ကိုမှတကယ်ကို
苏苏娃娃当当尖尖阿罗门的妈妈姑娘的扫除妈的表面妈的阿罗尖罗贝罗尖贝尖罗说给萨耶尼家的不顾面给面的人耶尼家的不顾面给面的人扫马耶尼家的不顾面给面的阿里达面给面的阿里达就给面的我说了吧我说了吧大家妈的家吧的他们就能够喷你的人在里阿龙露露嘛阿龙尼巴伯里但阿阿内阿伯阿内露那边就能变安到安欧巴也古苏的阿东啊古苏的干部那些啊那么是被罗格的啊比较变多的拉路阿姆亚拉阿姆妈的家吧给你说就能ဥဒါဟရုံနေဆောင်မမယ်ဥပမာဝကြရေပြပါမယ်အဲ့ဒီဥပမာဝကြရေကိုလေကျွန်တော်ကဒီဟာပြောနေသလိုအဲ့ဒီမှာသစ္စယပုဂ္ဂိုလ်များကသစ္စယယုတ်လွင်တန်လွင်ပညာရှင်များကထင်ရှားအောင်ထင်လင်းအောင်ပြသပေးကြပါလိမ့်မယ်အခုကျွန်တော်ဥပမာတွေဖတ်ပြပါကိုဆိုရာကံပုတ်ရဲ့ဝိဘတ်ပါကံပုတ်ရဲ့နောက်ဆက်ပါကဲဆိုလိုက်ကြအာဆိုရာလက်ခံပုတ်လက်ခံပုတ်ဝိဘတ်ဒုမုတ်လက်ခံပုတ်နောက်ဆက်ကံပုတ်ဆိုကိုလက်ခံပုတ်ဒီကအာပုံစံစပါတော့မယ်ပုံစံ1ဆရာသည်ပညာကိုသင်ကြားသည်အဲ့ဒါမှပညာကိုသင်ကြားသည်ပဲသင်ကြားခံရတာပညာပါဒါကြောင့်ပညာကိုသင်ကြားသည်ဆိုမှန်းနေပါတယ်ဆရာသည်တပည့်အားသင်ကြားပေးသည်ဒါဆရာကဘုသူ့ကိုပေးနေအောင်ဆိုတပည့်ကိုပေးတာဒါဖြင့်အဲ့ဒီလက်ခံနေတဲ့သူကတပည့်ဒါကြောင့်တပည့်အားလက်ခံမှုဒီကအားအဲ့ဒီနှစ်ခုပေါင်းပါမယ်အဲ့ဒီနှစ်ခုကိုပေါင်းပြပါဆရာသည်တပည့်ကိုပညာအားသင်ကြားပေးသည်အဲ့တော့ပညာကိုဆိုတော့ပညာကသင်ကြားတကယ်ကိုလက်တွေ့မြတ်တွေ့သင်ကြားခံရတာဖြစ်တဲ့အတွက်ခံရတာခံရတော့ကံကံပုတ်ဆိုတော့ကိုအဲ့တော့ပညာကိုအဲ့ဒီပညာကိုဆရာပြလို့တော့ဘယ်သူကအဲ့ဒီပညာတွေကိုလက်ခံလဲတပည့်ကလက်ခံတယ်ဒါကြောင့်တပည့်ကလက်ခံပုတ်လက်ခံပုတ်ကအာဒါကြောင့်တပည့်အာဒါကြောင့်ဝကြဆရာသည်တပည့်ကိုဆရာသည်ပညာကိုတပည့်အာသင်ကြားပေးသည်ဓမ္မမို့ပညာဝင်တဲ့တပည့်အားကိုရှေ့နောက်ပြောင်းလို့ရပါတယ်ပြောင်းဝင်ရှိပါတယ်ပြောင်းလဲနိုင်ပါတယ်ဆရာသည်တပည့်အားပညာကိုသင်ကြားပေးသည်လက်ခံသူကတပည့်ဖြစ်တဲ့အတွက်လက်ခံပုဂ္ဂိုလ်အားဒါကြောင့်တပည့်အားအသင်ကြားတကယ်ကိုလက်တွေ့မြတ်တွေ့ခဲ့ရတာပညာဒါကြောင့်ခံရတဲ့ပုဂ္ဂိုလ်ကံပုဆိုကိုဒါကြောင့်ပညာကိုတကယ်လို့ကံပုရောလက်ခံပုပါနှစ်ပုတ်စလုံးမပါပဲလက်ခံပုတ်တစ်ပုတ်သေးပဲဖြစ်နေတယ်ဆိုပါတော့ဝကြတယ်မှာခုနလုံးကလူပညာကိုရောတပည့်အာရောပညာကိုရောပညာကိုရောတပည့်အာရောနှစ်ပုတ်ရှင်းမနေပဲနဲ့တစ်ပုတ်သေးပါတယ်အဲ့ဒီတစ်ပုတ်ကဘယ်သူတုံးဆိုတော့လက်ခံပုတ်အဲ့တော့ဆရာသည်တပည့်အာသင်ကြားပေးသည်အဲ့ဒီဟာကိုမအားပဲနဲ့အားလို့မရတော့ပဲနဲ့တစ်ပုတ်သေးဆိုတော့အဲ့ဒီလက်ခံပုတ်ဝိဘတ်အာကိုမတုံးတော့ပဲနဲ့ကံပုတ်ကံဝိဘတ်ကိုကိုတုံးမယ်ဆိုရင်လည်းဆိုရင်လည်းရပါတယ်ဆရာသည်တပည့်ကိုအင်ကြားပေးသည်ဟုတ်နေတာပဲချောနာပါပဲအဲ့တော့စာချောနေတဲ့အတွက်ဘာမှအပြစ်မြင်စရာအပြစ်တင်စရာမရှိတော့ပါဘူးကဲကောင်းပါပြီကစကားစကားသင်ဖြစ်မှဆိုပြီးတော့အာဟုတုံးရတာပါအဲ့ဒါလိုဂျွန်ဒရာလန်အောင်အဲ့ဒီလိုကြောင်းကြောင်းဂျွန်ဒရာလန်အောင်မကုန်ရတာပါကဲပုံစံนี่ပြောပါတော့မယ်ပုံစံ1ထမင်းကိုစသည်မှန်တယ်ထမင်းအားစသည်မှားတယ်ပုံစံ2ရေကိုတောက်သည်မှန်တယ်ရေအားတောက်သည်မှားတယ်ဆက်ဆုပ်ဖွယ်ကောင်းလောက်အောင်မှားတယ်ပုံစံ3ခွေးကိုတတ်သည်မှန်တယ်ခွေးအားတတ်သည်မှားတယ်စိတ်ပြက်လောက်မှားတယ်
ပုံစံလေးခေါင်းကိုခောက်ဒီမှန်နေခေါင်းကခောက်ဒီမှားတယ်တွချပတ်တော်ဘဂဝါတော်ဆက်အောင်မှားတာပုံစံနံပါတ်5ခန္ဓာဝင်စပေမြန်းကိုဖတ်ဒီမှန်နေခန္ဓာဝင်စပေမြန်းအဖတ်ဒီမှားတယ်ပုံစံ6မိန်ငုံကိုမွက်ကြားပေးပါရန်ပန်ကြားဒီမှန်နေမင်းကအမွက်ကြပြပါရန်ပန်းကြသည်မှားတယ်အဲ့ဒါလိုမှားနာခန္ဓာတိုင်းမှာမှားနေတာခန္ဓာတိုင်းမှာစိတ်ညစ်လောက်အောင်မှားတာစိတ်ပြက်လောက်အောင်မှားတာနော်ဘုံဇံနံပါတ်ခုနှစ်ဤအပြုအမူကိုဆက်ဆုပ်ယွန်းရှာသည်မှတ်နေဤအပြုအမူအားဆက်ဆုပ်ယွန်းရှာသည်မှားတယ်ဘုံဇံနံပါတ်၈စိတ်ကိုငင်းချအောင်ထားပါမှတ်နေစိတ်အားငြင်းချအောင်ထားပါမှားတယ်နံပုံစံနံပါတ်9သူ့ကိုပြောလိုက်ပါမှတ်နေသူ့အားပြောလိုက်ပါမှားတယ်စေတော်ကြီးဦးတာဇံကလမ်းမင်းကြီးကိုကြည့်ပြီးတော့စမ်းယုံပွင့်ရဲ့လမ်းကြုံသင့်လျင်ညာညာမေတို့ခြားခြားလေမင်းမောင်ဖြစ်ယူပြီလို့တိမ်ဦးဝေယံဇွန်းစီကတခွန်သူ့ကိုပြောလိုက်ပါစန္ဒာရဲ့မောလာပြီးမို့လို့လမင်းကြီးဓမ္မအမစကားပြောကြခဲ့ဘူးပါတဲ့အဲ့ဒီမှာတခွန်သူ့ကိုပြောလိုက်ပါတခွန်သူ့အာပြောလိုက်ပါလို့ပြောပါဦးအေးဒီလိုပါပဲဗျာအကိုကြီးအညီငယ်များလဲစကားနှုတ်ဆက်ဖက်ရွေမဆိုယူသေးကြလေယူသေးကြစေကိုကြီးအမဤနဝကိုမိဘကဲ့သို့မှတ်ပါလေလို့လက်သစ်တောင်တာဆုံးမစားမှာဆရာတော်ရှင်မရထတရအင်းဝခိရဲ့စာပေရှေ့ဆောင်အင်းဝခိရဲ့စာပေခိရဲ့ခေါင်းဆောင်တနည်းပြောရင်အင်းဝခိရဲ့ဒကွန်ဆိုင်စာစုကျော်ကဝိမောဆရာတော်ရှမရရတရကအကိုကြီးအားညီငယ်များလဲစကားနှုတ်ဆက်ဖဲ့ရမဆူရိုသေးကြစီကိုကြီးအမဤနဝကိုမိဘကဲ့သို့မှတ်ပါလေလို့ရေးဆက်ဒီကုန်းတော်မူရမှာကိုကြီးကညီငယ်များစကားနှုတ်ဆက်ဖဲ့ပြီးမဆိုချနဲ့စကားပြောတာစကားတွေကိုအကိုကြီးထံပြီးတယ်အကိုကြီးကစကားတွေကိုလက်ခံမှာတားကြောင်လက်ခံဖို့ပြောသည်တို့ဆိုရတယ်ရတော့ဆရာကြီးဝေမောင်နေလည်းသူရဲ့တရားကျမ်းမှာအားနဲ့ပဲသုံးပါတယ်သူတို့တကယ်ကံပုတ်အမှန်ပေါ့ဗျာကံပုတ်ဒီကံပုတ်မှန်သမျှတော့ကိုကြီးပါပဲအခုခဏခေရုပ်ပြက်ဆင်းပြက်မှန်နေတဲ့အမှန်ကကိုနဲ့အားပါတနည်းပြောရင်ကိုလို့သုံးရမယ့်နေရာတွေအကုန်လုံးအားသုံးပါတယ်ဒါရင်ကိုလို့သုံးရမယ့်နေရာမှာအမှန်မှယွင်ယွင်အားကြီးပဲဘာလို့သုံးတယ်လဲဆိုရက်အကြောင်းရင်းအကြောင်းငံကကိုနဲ့သုံးလိုက်ရင်စကသံစကဟံစကားသံစကားဟံမြန်ဖြစ်မလားလို့ဆိုရင်ပါအဲ့တော့ဟိုဂျာနယ်ကြည့်လိုက်ဒီမဂဇင်းကြည့်လိုက်ဒီသတင်းစာကြည့်လိုက်ဘယ်ကြည့်ကြည့်လဲအကုန်လုံးအားနေကြတာအကုန်လုံးတအားအားနဲ့အားကိုပဲရေးနေကြတော့ဩငါရေးတာမှန်တယ်လို့ထင်ပြီးတော့အကုန်လုံးကလိုက်ပြီးအားတာပါအဲ့ဒါတွေကိုကျွန်တော်လည်းဖတ်ဖို့ပါတယ်ကျွန်တော်တို့လေးစားရတဲ့ဆရာကြီးကျွန်တော်တို့ရဲ့ခစ်ပြိုင်စပ်ပေမိတ်ဆွေတွေစပ်ပေပညာရှင်ကြီးတွေသူတို့ရေးခဲ့တားခဲ့ပြောခဲ့ဆိုခဲ့တာလဲတကြိမ်မကအကြိမ်ကြိမ်ရှိပါပြီအဲ့ဒီသတင်းစာတွေထဲမှာအဲ့ဒါလို့ရေးပြီးရေးတော့လဲကျွန်တော်တည်းအခုခါမှာသတင်းစာသင်တန်းတွေလည်းရှိကြတယ်ဟိုမြန်မာနိုင်ငံစပ်ပေစာရေးဆရာမြန်အသင်းကကြည့်မှုဖွင့်လေသင်ကြားပို့ချပေးနေတဲ့ဆောင်းမယင်းဤသင်တန်းဝိထုယင်းဤသင်တန်းစတဲ့ဆ ਿਆ မကျွန်တော်လေးစားရတဲ့ဆ ਿਆ မပါဗျာဆ ਿਆ မကြီးကြီးသင်းတို့အဲတော်တော်များများသင်ကြားပို့ချပေးနေကြမှာကိုဒီလိုအသုံးနှုန်းကိစ္စတွေကိုမသင်ကြလေသလားသို့မဟုတ်သင်ကြပါလေရဲ့နဲ့သင်တန်းသူသင်တန်းသားတွေသို့မဟုတ်ဆိုင်ဆရာလောင်းလျာတွေသို့မဟုတ်ကဗျာရှင်စာရှင်ကဗျာသမစာသမကဗျာနတ္တဆန္နတ္တရူက
along liya ru ga myan ma lai na ja da la jano tabo jano sin sa lo mya la au phit par a khu ko ne a ma bu man ni ya ro da man mya ma jin mu be nangan lo jo a ri a ma ri ya tharin sa ja ne magazine so ra du ba du thot bi ro sa de ya ne bi ro khaw du a khaw bi ro phou so ko raung ne the tain na yin no de myo bo bya tu so da ri ya phat chin ne lu re phat bu phat tin ne lu re phat bu phat thai de lu re phat bu wadana ba re lu re tharin sa ma phat ya ma ni nai ja ne ma phat ya ma ni nai magazine ma phat ya ma ni nai aung shi ja de sa thama pi thama ri ye dwe thot wi da so ro sa phat pi yit da ga phat yo bya sa phat pi yit da ga le phat ko da a a ne a ri ji be dwe ni ro သူအလိုလျောက်ယူရင်းချင်စီတဲ့စိတ်ဝင်သွားတယ်ဘယ်လိုဝင်သွားတော့ဆိုငါရေးရင်လေအားနေပဲရေးရမှာပဲလို့ထင်တယ်ငါရေးရင်လေအားနေပဲရေးမှမှန်မှန်လို့ကျဉ်းဉဏ်မှန်မှန်အဲ့ဒီအသိစိတ်ကလေးကမသိစိတ်ကတစ်စက်တဖြည်းဖြည်းနဲ့သူ့အုံနောက်ထဲသူ့ရင်ထဲဝင်ရောက်ခိုလုံသွားပြီးတော့ဘာပဲလုပ်တော့တော့ဆိုကိုရေးရမယ်နေရာတိုင်းမှာအားရကြီးပဲတုံတော့တာအဲ့တော့ तू ကတမျက်နှာလောက်ရေးပြီးရမယ် तू စားရဲမှာအသုံးနှုံးမားရီကတာမန်မမဟုတ်ဘူးနော်ဆက်ဆုပ်ရွှန်ရှာလောက်အောင်မားရီအမားရီကကြောက်ခမန်းလေးလေးဒင်းချမ်းဖြစ်နေတယ်ဒင်းချမ်းတုံတုံရမုံခင်ကရွေးရွေးညီလာနေသေးတယ်ပြင်ရှုရင်မကန့်လို့ရှမ်းဥဒ္ဓမကျော်ဆိုခဲ့တဲ့အတိုင်းတကယ်ကိုဒင်းညံသုံးသုံးဖြစ်နေရောလားဗျာတကယ်အမားတွေကတမန်မားရမဟုတ်တော့ဘဲနဲ့လွန်လွန်ကဲကဲမှားကိုများပါတော့တယ်အဲ့တော့စပေမိတ်ဆွေများခင်ဗျာမြန်မာစပေကိုမြန်နိုးစွာထိမ့်သိမ်းဆောင်းလျှောက်ကြမယ်မျိုးဆက်တဲ့လူငယ်မောင်မယ်များခင်ဗျာကျောင်းသူကျောင်းသားအကောင်တပီကောင်းဖြစ်ကြတဲ့မြမစပ်ပြီးကိုမျက်နှူးစွာထိမ့်သိမ်းဆောင်လျှောက်ကြမယ်အမွေခံကောင်းမြန်ခင်ဗျာကိုနေအားအားနဲ့ကိုကိုတော့ဘယ်လိုမှမမသိညာရောဘူးလို့ယူဆပါတယ်တပီအားနဲ့ကိုနေအားဘယ်လိုလုပ်မလဲဆိုကျွန်တော်ပြန်ပြောပါဦးမယ်ကံပုတ်ဆိုကိုလက်ခံပုတ်ဒီကအားလက်ခံသလားစေယအာဂရောဒီအဲ့ဒါစေယလက်ခံရတာစေယအာပြီးလိုက်ပြီဟိုစေယလက်ခံရတာဦးပြီးတယ်ဆိုတော့လက်ခံပုတ်ဒီနည်းအတူပဲတပည့်အာသင်ကြားပြီးသည်အဲ့ဒီသင်ကြားခံရတဲ့ပစ္စည်းတွေကတပည့်စီရောက်သွားတာဦးအဲ့ဒီနည်းအတူပါပဲဒီအာရီယာဒီနေရာလောက်ပဲသုံးဝင်တယ်တပည့်သုံးနေကြတယ်တကယ်အသုံးများတာကလက်ခံပုတ်မဟုတ်ဘူးတကယ်အသုံးများတာကံပုတ်ကံပုတ်ဆိုတော့ကိုပဲကံပုတ်ဆိုကိုကံပုတ်ဆိုကိုကံပုတ်ဆိုကိုအဲကိုပဲသုံးမှာအဲ့ဒီနေရာမှာတအားအားနဲ့အားရကြီးပဲသုံးဖို့တော့ဗျာစိတ်ပြက်လောက်အောင်စိတ်ညစ်လောက်အောင်ခေါင်းနှပန်းကြီးလောက်အောင်မှာကိုညားတာဆရာပြန်ဆရာမမြန်ကမတင်ကြလေရော့သလားလို့ထင်အောင်ထင်မှဖြစ်ဆရာတောင်ဖြစ်ကုန်တယ်เสียเสียมาริยะเลยกูเนี่ยอาเนี่ยกูตึกตีราบ่เสียเสียมาริยะไม่ตีไปนี่บ่มะล่ะเสียเสียมาริยะเลยอมันกูอมันลุติมาเว้ยเออกะนี่อ่ะนาเกมုံไดญีจะตะลุบ่เปียอามုံไดญีก็တော့ใส่ยิเสียก้องละอองกูนาเกมုံไดก็တော့ तू อ่ะเม2เย็นเม3เย็นเบ้ไตดาอูอามုံไดก็တော့ณีไดไดยะไดไดสาญญะไดมาไดစာပိုက်တိုင်းမှာတိုက်ဝတ်ကြတိုင်းမှာတိုက်ဟိုးစာချောင်းတိုင်းမှာတိုက်ရေးလိုက်လေသမျှအကုန်လုံးကိုနေမှာအားကြီးပဲရေးနေအဲ့တော့ကျွန်တော်တို့ကိုနေအားအနဲ့ကိုကိုသတိဝရိယကြီးမစွာထားကြပါစို့လို့ကျွန်တော်မြစ်တရားခံပန်ကြပါရစေတပြိုင်နဲ့ယင်းလျက်နဲ့ကတခုပြီးမှတခုတွေ့ရွေ့ကိုသုံးပါကံနောက်မှာကိုကိုသာဆက်မြဲလက်ခံပုတ်မမားရအောင်အားနဲ့သာတွင်လို့ကျွန်တော်လူငယ်တဲ့နှစ်ပေါင်း50လောက်ကလေးကတပည့်တွေကို
애들로 예배 비로 제 가이마레 엄마 가이마레 들어 예로레 많이 바래 달리 나브르카 주노 타 쇼비야시 디카마 데비아이네 인 레예네 가 리세 초드 초바 데쿠 비마 데쿠 두에 유에고 도마 다 리세 초네 초비 도 바비 간 나우마 고고다 섬예 간예 나우 레칸 ခံရတဲ့သူရဲ့နောက်ဆိုရင်အဲ့ဒါကိုပဲကံနောက်မှာကိုကိုသာဆက်မြဲသုံးမျိုးပြီးတော့ပါပြီသုံးစစ်ပြီးတော့ပါပြီလက်ခံပုတ်မမားရအောင်အားနဲ့သာတွဲလက်ခံပုတ်ဆိုရင်တော့မမားရအောင်သူအားနဲ့ပဲတွဲရပါဒါပြင်တပြိုင်နဲ့ရင်းလျက်နဲ့ကဆိုပါတော့ဆရာသည်ထိုင်လျက်စာသင်သည်ထိုင်နေလို့မလဲစာသင်နေစာသင်နေလို့မလဲထိုင်နေဆရာသည်ထိုင်ရင်စာသင်သည်ထိုင်နေလို့မလဲစာသင်နေစာသင်နေလို့မလဲထိုင်နေမုံစာရင်လဲစီတယ်တကန်တနခါလိရင်ပန်းပန်နေဒါရီယာဘာရီလဲလို့မေးရင်တပြိုင်နဲ့ပါကာတော့တခုပြွတ်တခုတွေ့သုံးလဲကာဟုသုံးလို့ရတယ်လို့တပြိုင်နဲ့မှလဲကာဟုသုံးလို့ရတော့ကျွန်တော်ကာဟုထက်ဝက်ကြဒီဆောက်မပြတော့ပါတပြိုင်နဲ့ရင်းလင်းနေကတခုပြီးမှတခုတွေ့ရွှေ့ကိုသုံးမှာရိုက်ကူးရေးဖွဲ့သည်နေအိမ်အသီးသီးမှလာရွှေ့ရိုက်ကူးတင်ဆက်ကြတယ်နေအင်းသီးသီးကလာတာအရင်မှာရိုက်ကူးတင်ဆက်တာနောက်ပါဒါပြင်တခုပြီးမှတခုတွေ့ရွေ့ပါဒါကြောင့်ရွေ့ရတခုပြီးမှတခုရှေ့အချိန်နောက်ချိန်လို့ရှိတယ်သူကအိမ်အင်းသီးသီးကနေအင်းသီးသီးကလာကြတာကအရင်ရိုက်ကူးတာကနောက်လာကြတာကစောတယ်ရိုက်ကူးတာကနောက်ကြတယ်အဲ့တော့တခုပြီးမှတခုတခုပြီးမှတခုတွေ့ရွေ့ဒါပြိုင်နဲ့ရင်းလျက်နဲ့ကတခုပြီးမှတခုတွေ့ရွေ့ကိုသုံးပါကံနောက်မှာကိုကိုသာဆက်မြဲလက်ခံပုတ်မမားရအောင်အားနဲ့သာတွေ့ရွေ့ရတော့တခုပြီးမှတခုတွေ့ရဲ့အချိန်ဆက်တယ်လို့ရွေ့ရလေသောကြောင့်လို့အဓိပ္ပာယ်နဲ့ပြောချင်ရပါဥမာအမှားယွင်များနေကြသောကြောင့်ကိုနေအားကိုအလေးနဲ့ထား၍ပြောသည်အဲ့ဒီနေ့မှာကိုနေအားအမှားများနေသောကြောင့်လို့မသုံးမနဲ့ကိုနေအားအမှားများနေ၍ကိုနေအားကိုမိမောင်းထုတ်၍ပြသည်အဲ့ဒီမှာရွေ့ရသောကြောင့်နဲ့အတူတူပါပဲသို့တော်အခုပြောတဲ့တခုပြီးမှတခုတွေ့ရွေ့ဆိုတာကအချိန်ကိုပြပြီးတော့ရှေ့အချိန်နဲ့နောက်အချိန်တနည်းပြောရင်စိုးတဲ့အချိန်နဲ့နောက်ကျတဲ့အချိန်တခုပြွတ်တခုတွေ့ရင်တော့ရွေ့ကဲမိကုန်းချုပ်ကြပါစို့ခင်ဗျတပြိုင်နဲ့ရင်းလျက်နဲ့ကတခုပြီးမှတခုတွေ့ရွေ့ကိုသုံးမှာကံနောက်မှာကိုကိုသာဆက်မြဲလက်ခံပုတ်မမားရအောင်အားနဲ့သာတွေ့ကိုနေအားကိုတလောက်နဲ့ကိုနေအားရမကဘူးရရင်ရောလျက်ရောကာရောရွေရောပြီးသွားပါပြီ။တပြိုင်နဲ့ရင်းလျက်နဲ့ကလည်းပြီးပြီ။တခုမှတခုတူရွေးကိုသုံးရတယ်လည်းပြီးပါပြီ။ဒါကြောင့်ကျွန်တော်နှုတ်ဆက်နှုတ်ခွန်းဆက်စကားကလေးနှုတ်ဆက်စကားကလေးပြောခွင့်ပြုပါ။နှုတ်ဆက်ပြရစေမြန်မာစာချစ်ပိဋကပေါင်းတို့ခင်ဗျာ။မင်္ဂလာပါ။